အားလုံးပဲမင်္ဂလာပါဒီနေ့မှာတော့စိုက်တမခရိုင်ဒီကားရှိမဆွေရမမြို့မှာရှိတဲ့စာတူရီဝိဟာရမြမဖုန်းချောင်းကိုကျွန်တော်နဲ့အတူခေါ်သွားခြင်းပါလေခင်ဗျာအားလုံးပဲလိုက်ခဲ့ပါအောင်ဒီကြောင့်နဲ့အနည်းဆုံးဘူတာကတော့စုခိနိုဝအခင်ဖြစ်ပါတယ်ဘူတာလက်မဖြတ်ပေါက်ကနေညာဘက်ဖြစ်တဲ့မီနာမီကူချီတောင်ဘက်ကနေထွက်လာမှာဖြစ်ပါတယ်ဘူတာနေ7မိနစ်ခန့်ဝန်းကျင်ပဲလမ်းလျှောက်ရမှာဖြစ်ပါတယ်။အကယ်၍နေရာမသိဘူးဆိုရင်လည်း Google Map မှာစာတူလီကြီးလို့ရိုက်ထည့်လိုက်တာနဲ့ထွက်လာမှာဖြစ်ပါတယ်။အခုဆိုရင်ဖုန်းချောင်းရှိတဲ့လမ်းစုံကိုရောက်ရှိပြီဖြစ်ပါတယ်။အခုမြင်တွေ့နေရတဲ့ဖုန်းချောင်းဘေးကမြေကွက်လမ်းမှာတော့ဖျားတက်မှာဖြစ်ပါတယ်။ဖျားတဲ့ဘူးအတွက်အလူငွေပါဝင်လူတန်းကျင်တဲ့သူတွေရှိရင်လည်းဖုံးကြီးချောင်းကိုဆက်သွယ်လူတန်းနိုင်ပါပဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာအဆုံးထိကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့နောက်ဗီဒီယိုမှာပြန်တွေ့ကြမယ်
ားလုံးပဲတတ်တာ